တဲ့တိုင်းတိုင်းမှာတွေ့ခဲ့တဲ့ငါးဖက်လူသားတွေအချင်းနေတိတ်ဆိုးရတဲ့အနေအထားပေါ့ဂျုံပြုခံရတဲ့လူဆိုနိုင်တဲ့အနေအထားတွေရောက်နေတာတွေ့ရတယ်။သူတို့ကဒီလူသားတွေကအသေးအဖွဲ့ပဲဖြစ်ဖြစ်အသေးသေးငမောင်းမောင်းပဲဖြစ်ဖြစ်ကုမ္ပဏီမှပဲဖြစ်ဖြစ်ဒီလူသားဖြစ်ဝင်ပြီးတော့လုပ်ကင်ရတဲ့အခါမှာကြိုတင်ငွေတွေယူထားတာရှိတယ်။အဲဒီရေငွေတွေယူထားတဲ့ဥစ္စာတွေကဟိုတော်တော်နဲ့အလုံးလုံးပဲလည်းမကြည်နိုင်ဘူးပေါ့နော်။သွားနိုင်မှကိုအချင်းနေမပြီးတော့ဘူး။သူတို့ကဂျုံပြုခံရတဲ့သဘောအဲ့ဒီထဲကလည်းရုံးမထွက်နိုင်တော့ဘူး။ဒီလိုတော့ရလုံးနေလို့လေတာဝါပြောတဲ့မိသားစုနေထိုင်မှုဘဝကိုမရရှိဘူး။အဲဒီကနေရုံးမထွက်နိုင်မယ်နဲ့တကယ်ကိုပဲပေါ့နော်။ဘောင်တစ်ခုထဲမှာအချင်းချင်းမိနေတဲ့တားပေါင်းတစ်ပေါင်းဘဝကိုဆက်ရောက်နေရတာပါ။လုံတမအခွင့်ရေးမှာနိုင်နိုင်အကန့်အသတ်နဲ့ပြောလို့ရှိရင်ရှင်းနိုင်လုံလို့ရတယ်။နမကြီးလုံတော့ရဲ့ရှင်းနိုင်မကဘူး။သူကရည်ချင်တဲ့အလုပ်လုပ်ရတယ်။သူတို့အလုပ်တမတွေရဲ့ခိုင်းစစ်ချက်က24နာရီပတ်လဲသူတို့လောက်ရတယ်24နာရီပတ်လဲပြီးလာလို့နောက်တနေ့လဲဆက်ပြီးလုပ်နေရတဲ့အားကြီးတယ်ဒါကြောင့်မလို့ကျွန်တော်ကဒီဟာပါခွန်လဲဆိုဒီလုခလာစာကိုကြည့်ရင်လည်းပဲကျွန်တော်တို့အခြားအလုပ်တမားတွေမှာ7နာရီကြော်လို့ပြီးလို့တကယ်တနေ့ချွေးနေ့ကိုကြည့်နေကျွန်တော်ရတယ်ဒီ3နာရီ0တောင်းနေမှာမရဘူးဒါကြောင့်မလို့သူတို့ပြောမှာဆိုတော့ကြုံပြုတ်ခံရတာဒီလုံသားတွေနဲ့သူတို့ကိုအကျိုးတက်ရောက်စေမဲ့ဥပဒေပြန်ပြင်ရေးဆွဲဖို့လိုမယ်။တော့ကြောင့်ကျွန်တော်ပြောသလိုကျုပ်ပြုတ်ခံရတယ်လို့ပြောတာမတရားအလုံတမားချင်းတူတူရေလုံသားပုံကြီးအလုံလောက်ရတယ်။ပြီးတော့သူ့မှာလုခလာစားတယ်ဒီအပြင်ရတာတော့ရတာမဟုတ်ဘူး။အသက်ဆုံးပြီးလောက်ရတာအစီအလိုက်လန်နေတာတော့လောက်ရစီရဲ့နိမ့်အိမ်ညောင်းပဲလောက်ရတာအစီရဲ့နော်ညောင်းအိမ်နိမ့်မနာကိုလိုလောက်ရတယ်ပေါ်လို့ရှိရဲ့အဲ့တော့ကောင်မိတဲ့ကောင်မိနိုင်တဲ့လုခလာစားဒါမို့လောက်ခလာစားဒါမို့အချိန်အတိုင်းသာဒါမို့ဂျူတီချိန်တဲ့စနဲ့တခုခုတက်တော့တဲ့ဟာနောက်တော့ရေလိုသားတွေကိုတိုင်ဟိုလေသူရဲ့ဖြစ်စုချက်ဒါစစ်တမ်းကောင်းမှကျွန်တော်တို့ဒီဥပဒေရေးဆွဲရမယ်